တားလီသောပါဒီကနေ့အော်ဂိုလာတရနေ့နရီဇရာတည်င်းဌာနရဲ့နောက်ဆုံးရရှိထားတဲ့တည်င်းတွေကိုကျွန်မညနေခင်းကတင်ဆက်ပေးတော့ပါမယ်။ဒီကနေ့တင်ဆက်ပေးမယ့်တည်င်းတွေကတော့ပင်ဂလာပင်လောမြောက်ပိုင်းမှာဖြစ်ပေါ်နေတဲ့အာကောက်နဲ့အမုံတိုင်းကြီးတခုဟာရခိုင်ပြည်နယ်ထိပ်ကမြို့နေတွေကိုဝင်ရောက်တိုက်ခတ်ခဲ့တဲ့တည်င်း။မရာဦးစရာရောရဲ့ဘွေးအမီငကိုအသုံးပြုပြီးအကောင့်တူတွေနဲ့လူမှုကွန်ရက်ကနေငွေကြေးလိမ်တောင်းနေတယ်ဆိုတဲ့တည်င်း။ rowData ဆန်းစုကြည်နဲ့ဦးဝီမြင့်တို့ကိုစစ်ကောင်စီကပြည်ထောင်တွေျှော့ပော့ပေးလိုက်တဲ့တည်ရင်စားရတဲ့တည်ရင်တွေအပါအဝင်ထုရှားတဲ့တည်ရင်တွေကိုတင်ဆက်ပေးတော့ပါမယ်။ပင်လပြည့်တော်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့အားကောင်းတဲ့မြုံတိုင်းကြီးတခုဟာဒီကနေ့အော်ဂေါလာတည်ရည်နေမနဲ့အစောပိုင်းကစပြီးရခိုင်ပြည်နယ်ထိပ်ကမြို့နေတွေကိုအပြားခက်ဝင်ရောက်တိုက်ခက်ခဲ့ရတယ်လို့သိရပါတယ်။ ဒီကနေ့မနက်အစောပိုင်းနေနာရီကလေးကရခိုင်ပြည်နယ်ထိပ်မှမိုးရိပ်အဆက်မပြတ်ရောသွန်းနေပြီးတခါတရံမှာလေတိုင်တုံးကအတော်လေးပြင်းထန်တယ်လို့ဒိတာခံရီကပြောပါရီမူလီဝတ္တနဲ့ဇလာဗီတာညွန်ကြားမှုဦးစည်းဌာနရဲ့ဒီကနေ့မြန်မာစံတော်ချိန်7:00နာရီခွဲအချိန်တိုင်းထွက်ချက်အရဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့မုန်တိုင်းကြီးဟာဝေမိုးအားကောင်းလာပြီးတော့အားကောင်းတဲ့မုန်တိုင်းကြီးရဲ့အဖြစ်ကိုရောက်ရှိခဲ့ပြီဖြစ်တယ်လို့ထုတ်ပြန်ထားပါရီအဲ့ဒီအားကောင်းတဲ့မုန်တိုင်းကြီးဟာအနောက်မြောက်ဘက်ကိုရွှေ့လျားပြီးနောက်ထပ်9နာရီအတွင်းမှာ Bangladesh နိုင်ငံရဲ့ကမ်းခြေခီပူပါရာမြို့ရဲ့အရှိတ်ဘက်ကိုရောက်ရှိနိုင်ကအဲ့ဒီကနေတစင်နောက်ထပ်36နှစ်ရဲ့အတွင်းမှာအနောက်အနောက်မြောက်ဘက်ကိုရွှေ့လျားပြီးအိန္ဒိယနိုင်ငံအနောက်ဘင်္ဂလားပြေနေကိုရောက်ရှိနိုင်လိမ့်လို့လို့လေမိုးဇလာကခန့်မှန်းထားပါရီ။လက်ရှိမှာမောင်တိုင်းကြီးဟာမြန်မာနိုင်ငံမောင်တောမြို့ရဲ့အနောက်အနောက်မြောက်ဘက်ရေမိုင်65မိုင်လောက်စစ်တွေမြို့ရဲ့အနောက်မြောက်ဘက်ရေမိုင်135မိုင်လောက် တောက်ဖြူမျိုးရဲ့အနောက်မြောက်ဖက်ရေမိုင်130မိုင်လောက်အိန္ဒိယနိုင်ငံတီကာမျိုးရဲ့အရှေ့ဖက်ရေမိုင်230မိုင်လောက်နဲ့ဘင်္ဂလားဒေ့ရှ်နိုင်ငံခီပူပါရာမျိုးရဲ့အရှေ့အရှေ့တောင်ဖက်ရေမိုင်90မိုင်လောက်အကွာပင်လည်ပြင်ကိုဗဟုပ္ပုညနေတယ်လို့သိရပါရီမရာဦးစရော်လို့လူတီများထင်ရှားတဲ့စရော်အရှင်ဝါယာမိန်နာရဲ့ဘွေအမြင်ကိုအထုံးပြကအကောင့်တူရီနဲ့လူမှုကွန်ရက်စာမျက်နှာပေါ်မှာငွေကြေးလိမ်လီနေလို့တက္ကရာကမှရိအထူးတတိထားကြဖို့စရော်ကြီးကအတိပေးလိုက်ပါရီ ဖိုင်ဘာကနေတစဉ်အလူငွေတွေလိန်ပြီးတောင်းခံနေတာကိုတတိထားကြဖို့ဆိုပြီးဆရာတော်ကြီးရဲ့လူမှုကွန်ရက်စာမျက်နှာမှာဇူလိုင်လ30ရက်နေ့မနေ့ကအသိပေးထားတာပါမရာဦးဆရာတော်ကြီးဟာအခုလိုအွန်လိုင်းကနေတစဉ်အလူငွေတောင်းခံတာတွေကိုဘေးတုန်းကမှကိုတိုင်းလုံးလိမရှိသလိုအလူရှင်တွေနဲ့လေအွန်လိုင်းကနေတ ਾਇ ရိုက်ပြောဆိုဆွေးနေတာမရှိဘူးလို့လေတရားပါရှင်တောင်ကုန်းမြို့နေလာမွန်တိုက်နေပေါက်ပြင်းကြီးရော့အုပ်စု ယုံကြည်ရွာကဖုံးတော်ကြီးကြောင့်မှတက်ဆွေးထားတဲ့စစ်ကောင်စီတပ်သားတွေဟာကြီးယောက်သားတွေကိုနေတိုင်းစစ်စည်းတာတွေလုပ်နေတဲ့အတွက်ဒေသခံကြီးယောက်သားတွေစိုးရင်ထိမ့်လန့်နေကြရတယ်လို့သိရပါဗျ။အင်းအား၄၀လောက်ရှိတဲ့တန်တွင်းမြို့ငပလီအခြေဆိုင်အမတ်99တက်ရင်ကစစ်ကောင်စီတပ်ဖွဲ့ဟာပြီးခဲ့တဲ့၁၀ရက်ကျော်လောက်ကတည်းကအဲ့ဒီရွာကိုရောက်နေတာပါ။ စစ်ကောင်စီတပ်သားတွေဟာဆိုင်ကေရီဖုံးတွေကိုစစ်ဆီးနေကြပြီးအခက်မတင်လို့အဖမ်းခံကြရမှာကိုရောစိုးရင်ထိတ်လန့်နေကြရတယ်လို့ရတော်သားတွေကပြောပါရီစစ်ကောင်စီတပ်နဲ့ရခိုင်တပ်တော်အေအေတို့အပြစ်ခတ်ရဲစီထားကြပြီမဲ့တောင်ကုတ်ရန်ပြီပူတိတော်မောင်တော်နဲ့ရခိုင်ကမျိုးနီးအများပြားမှာစစ်ကောင်စီတပ်ကစီအင်အာရီလက်နက်ရိက္ခာတွေတိုးချလာရရှိနေတဲ့အတွက်တိုက်ပွဲပြန်ဖြစ်လာမှာကိုဒေသခံတွေစိုးရင်နေကြတယ်လို့ပြောကြပါပါရှင် ဆလပီပြရင်းနိုင်ငံနိုင်ငံတကာတင်းတွေကိုတင်ဆက်ပေးတော့ပါမယ်။ဒေါအောင်စံစုကြည်နဲ့ဦးဝင်းမျိုးတို့ကိုပြည် dân တွေရှမက်ခံထားရတာကနေရှော့ပေါက်ပြေးလိုက်တယ်လို့စစ်ကောင်စီကဒီနေ့အော်ဂိုလာတည့်ရနေ့မှာထုတ်ပြန်လိုက်ပါរី။ပုံမှန်အတီးတီးတွေနဲ့ထောင်းနေအမိရှမက်ခံထားရတဲ့ဒေါအောင်စံစုကြည်နဲ့ဦးဝင်းမျိုးအပြင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ဆက်ဆက်တွေဆိုရီအမှုတွေနဲ့အဖမ်းခံထားရသူ82ယောက်လေးပါဝင်နေလို့သိရပါဗီ။ဒီကနေ့စစ်ကောင်စီကလူကြီးခွင့်ပေးတဲ့သူတွေအထူးမှာ တိုင်းဒံလက်နက်ကောင်အဖွဲ့ဝင်22ယောက်လေးပန်ဝင်ပါနေ။အဲ့ဒီအထဲမှာတော့ AA အဖွဲ့ဝင်ကတယောက်တေးပေးပါရှိပါနေ။ဒါအပြင်တေဒန်ရှမက်ခံထားရတဲ့သူတွေကိုလေးထောင်တန်တသက်တဂျုံးကိုလျှော့ပွက်လိုက်တယ်လူလေးအဲ့ဒီထုတ်ပြန်ချက်မှာဖော်ပြထားပါနေ။ စစ်တကအာ ia, းနာသိမ so, ်းပ e ြီးတဲ့နောက်2023ခုနှစ်ဇူလိုင်လ31ရက်နေ့မနေ့ကအထိဖန်စီခန္ဓာရယာသူ14000ကျော်အထိရှိပြီးအဲ့ဒီအထိကအယောက်2000နီးပါးဟာလက်ရှိအချိန်ထိဖန်စီထိမ့်သိမ်းခန္ဓာရယာစီပြီးလို့နိုင်ငံ၏အကြမ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ရဲ့စီရင်ွေအရာတိရပါပါပြီးမှပြည်သူ့လုံမြောက်ရေးတပ်တော် BPLA ရဲ့စနိုက်ပါတင်းတန်းကိုရခိုင်တပ်တော် EA ကလျှင်တင်ကြပေးခဲ့တယ်လို့ဇူလိုင်လ31ရက်နေ့မနေ့ကအဲ့ဒီအခွေကထုတ်ပြန်လိုက်ပါရီ အဲ့ဒီတင်းနှံစင်ပွေးကိုပြီးခဲ့တဲ့ဇူလိုင်လ24ရက်နေ့ကကျင်းပခဲ့တယ်လို့ PPLA ကတဲ့ပုံတွေနဲ့တကွာထုတ်ပြန်ထားပြီးမှလုံချော်ရေးအခြေအနေအရာညារဒီတာကိုတော့ဖော်ပြထားတာမရှိပါဘူး။အဲ့ဒီတင်းနှံဟာပထမဆုံးအကြိမ်ဖြစ်ပြီးတင်းနှံသား7ရက်တယောက်ခဲ့ကြပြီမဲ့9ရက်ကပြီးတင်းနှံအောင်မြင်ခဲ့တယ်လို့သိရပါတယ်။ဗမာပြည်သူ့လွတ်မြောက်ရေးတပ်တော် PPLA ကို2021ခုနှစ်ဧပြီလ16ရက်နေ့မှာစတင်တည်ထောင်ခဲ့တာလို့သိရပါတယ်။ ပါကစ္စတန်နိုင်ငံအနောက်မြောက်ဘက်ဗာဂျာခရိုင်မှပြီးခဲ့တဲ့ဒနင်းဂရီနေကအစ္စလန်နိုင်ငံရေးပါတီတခုရဲ့ဟောပြောပွဲလုပ်နေတဲ့အချိန်မှာဘုံးပေါက်ခွေခဲ့လို့လူပေါင်း54ယောက်သေဆုံးပြီးအယောက်တရာကျော်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။အတိအかんဘုံးပေါက်ခွေမှုတခုဖြစ်နိုင်တဲ့တဲ့တဲ့အထောက်အထားတွေတွေ့ရတယ်လို့ရင်းတွေက BBC ကိုပြောကြားခဲ့ပါရသည်။ဒဏ်ရာရရှိခဲ့တဲ့သူတွေအလုံးကိုဆေးရုံကိုပို့ပေးခဲ့ပြီး55ယောက်ကတော့ဆုံးရင်ရတယ်လို့တာဝန်ရှိသူတွေကဆိုပါရသည်။ ဖုံးဖောက်ခွေးခံရတဲ့နောက်ခံအကြောင်းရင်းကိုရှင်းရှင်းလင်းလင်းမသိရသေးဘဲအခင်းဖြစ်တဲ့အနေအထားကိုစူးတာထားပြီးစုံစမ်းစစ်ဆေးတာတွေလုပ်နေတယ်လို့သိရပါပါတယ်။ပါကစ္စတန်အနောက်မြောက်ဘက်အာဖဂန်နစ္စတန်နီးစပ်အနားပါဂျားခရိုင်ကတိုင်းရင်းသားလူမျိုးတွေအ திக ကနေထိုင်တဲ့ကားမျိုးမှာအစ္စလမ်နိုင်ငံရေးပါတီ GUIF ကလူမှုဟော်ပြွေးကျင်းပခရာမှာလူပေါင်းများစွာတရယောက်နာထောင်ခဲ့ကြပါပါရှင်။ Narin Sora တည်ငထာနာကနီးစင်တည်ငတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလေးထူခြားတဲ့တင်တွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါり။ကျွန်တော်တို့ Narin Sora ကထုတ်လွှင့်တဲ့တင်တွေကို www.narinsora.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလေးဝင်ရောက်ကြည့်ရှုနိုင်ပါり။ Narin Sora ရုပ်တံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်အကြီးအကျယ်ကျေးဇူးအများကြီးတင်ပါり။အားလုံးအကျန်းမာရှည်လန်းကြပါစေရှင်။